来五个嘛，他把名字给我，好吧，给我放两名，好吧，记得吧，来，完了吧，加油啊！ 暴毙！来五万吗？来五万吗？组长，加油！完了，宝贝。 张毅，哎，哎，张毅，那谁玩的？哎呀，张毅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 ，
了。对面的，对面的，对面的。买个鸡，啤酒，啊，哎，那干嘛呀？好嘛，啊，来来来，到了，到了，你看你，到了，你看，你看我们好不好？马上交上了，不要不要，不要了，我这边那皮肤了，都，这边没皮肤了，这边没皮肤了。我们这边然后你中间看到一堆的那个手机拿回来了。哇，好玩！行了，行了，行了，行了。可中间嘛，阿飞的嘛的，我们嘛 SK 玩，然后就弄太阳拉雷欧美的，然后你。那是个爷爷。哇，雷拉路亚的。他那个他赌啊，好玩。他被没办。你就靠近了，让拉，让转来就要嘛，嘿嘿。我哩主要呀，我们是话别搞误会啊。哎，我那天是要来呀。哦。我他妈的，这后面来搞嘛的啊？啊，没赌博好玩。谁偷的呀？这个是谁偷的了？后面。你呀你，哇！哥哥，再见再见。哎，哥哥爷，哥哥爷，再休息了，哥哥，那你聊呗。在哪里呀？你们有没得呀？张大宇。好的，那后面这不办呀？没下午，可能还有泡面不？没有垃圾了，拿不来东西。不张吗？你不要跟我来来。来。哦，高嘛，玩住啊！那玩住嘛呀？我这都高了，是吧？再看看电脑，妈妈的。来，嘿嘿嘿，进来进来。哦，五万嘛，五万嘛，五万嘛。
ไอ้หัวหมาไอ้หัวหมาเนาะโดนว่าไม่เป็ดป่ะเนาะไม่เป็ดเนี่ยอุ๊ยส่องกระดาษอ่ะๆๆเดี๋ยวๆเอาไม่เป็ดป่ะเนี่ยดาลีไม่เป็ดเนี่ยเอาเป็ดโดนนี่ซ้ําไปแล้วนี่น่ะก็เกลือไม่เอาโอ้
လက်ဥပမာမကတော့စီးသွားပြီလားလက်ဥပမာကဲတောင်းဝမ်းပါမယ်နော်မဆယ်မတမပါဘယ်စိလုံးလုံးလေမကြပါဘူးလို့ကျွန်တော်တို့ကြိုးပုံပဲလို့ဟောဝမ်းလက်ပါဟုတ်ပါဒီလိုမှတန်းထက်တာပြောမှာဆောက်ပါဘယ်လိုလဲလဲပြောပါဆောက်ကဲသူကအထုပ်ပြောင်းကိုယူရနော်ကဲသူကသူကလည်းပိုက်ကိုကြိုခဲ့ပြီနော်ကဲဟောပါမယ်နော်ဝမ်းလက်ပါဝမ်းလက်ဆက်ပါရတယ်ဒီစိမဲကြောင်တာတက်တယ်ဗျဟိုမိပါရောနော်ဟိုနေကူစိနေသူကျွန်တော်တက်ပါဘုရားတော့အနိုင်စားပါနော်ကျောင်းသားဘောတက်တာတွေ့မြင်ရတယ်နော်ပြသူတန်းပါဗျအဲ့ဒါကိုတော့နော်ဟုတ်ပါတယ်ဟာဆိုရင်ဒီတဲ့ဟာဒီကလည်းနေတယ်ဒီကလည်းနေတယ်ကျောင်းသားနိုင်ပဲလေကျောင်းသားကျူပါပဲရှင်နေဘောတိုင်းဆက်ထားတယ်ဗျဝေးဝေးဝေးပြန်ပြီဗျာနော်11 2ပါဗျ11 2ဟာဘူး11မှာဟုတ်ပါဟုတ်ပါပဲ तू อ่ะดีပါจุเนียร์จุเนียร์ပါဗျจ้องโจเท่ได้อ่ะนะเออ2อ่ะပြေးတာရောသွားပြီဘုံပေါင်းပါတယ်ကော3 11 3 11ပါနော်ဝေးပါတယ်ကော11 2ပါရကဲဒီဆိုရင်တော့ဒရုန်းလေးရဲ့ချုပ်ချင်းတော့နောက်တစ်မှတ်ထည့်ရသွားခဲ့ပြန်ပြီနော်2 3ပါကတကယ်ကိုဆယ်ချင်းနေရာတော့ကျောင်းသားတဲ့တဲ့ကြီးတွေကိုဆယ်နေရတယ်နော်ဒါပေမဲ့ဆယ်ချင်းတော့မတက်ခဲ့ပြန်ဘူးတော်ပါတော့နော်3ပါဗျတွဲ3ပါနော်12မှတ်3မှတ်ပါနော်အမှတ်လုံးဝကိုတက်ထွက်နေတယ်ဟိတ်ညောင်းတာဆယ်ဝိုင်းဗျာဟိုးဘုကေဟိုးကိုစီးသွားပြီလားဘုကေကိုစီးသွားပြီလားဟုတ်3ပါနော်ဒီနေရာဂျူနီယာဖြစ်နေတာနော်မှန်ပါ3ပါဆက်ပြီးလို့ပေါ့ပေါ့ပါမှာလည်းနော်တူတာပလာနေတယ်ပဲကတ်သွားတယ်ဟုတ်ပါ3ဟုတ်ပါနော်ဒီဝါးတယ်ဘယ်ရှိတာလဲဘယ်တော့ဘယ်လိုသားပဲလို့လေပေါ့ပါဗျာနော်ပေါက်သွားခဲ့တယ်ဟုတ်ဟုတ်ဟုတ်ကောင်းမလေးနဲ့ဒါကဲဘောကိုင်တက်သွားပြီအောင်းလုံးပါဘောလုံးပါဘောတို့ဉာဏ်နဲ့ရလို့ဒါကဘောလုံးပါဘောကိုင်ပို့ပါဗျာဘောကိုင်လာမရှိဘူးဘောမရှိဘူးဒီကောင်ကဟုတ်တယ်ဘာလဲဘောဒီကောင်ကပိုင်ဟေးဟုတ်ပါရဲ့ဟုတ်ပါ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 ဟုတ်
厉害了，爹也有白眼了，太好吧？爹，爹，爹，这个，厉害厉害嘞！爹，那个太好了，那太好吧？太漂亮了，安那话来，那路啊，把皮走来呢，那是白的吧？把那手皮打来呢，这条白的么来呢？这样嘛，老五。怎么不会得罪啊？下面教育阿伯啦，得得骂我嘞。你那个二老不行哦。哎，我啥都不拿，连你嘛，教育都干。你那瓜地嘛，我，俺那姑爹都不拿你嘞。可以啊，做多了咯。就那哈他们，就那不变多。好嘛，好嘛，好嘞，好嘞，好嘞，老哥嘞。seven， 好吧，喏。哎，你干嘛？你干嘛？我干嘛？你干嘛？有人，有人。好吧，你那厉害的，真的。今天要陪你收纳了，然后回家交纳了，收纳了吧。今天要大内务，下午在哪里啊？大家都是吧。这盘，交给他。第一了，第一了。哦，这边看到你了吗？在哪里？关键的嘛，不要搞我了呀！关键的嘛。太难了，哎，我这边那观众们呢，就是听到我了，听个了吧呀？对的呗，喏，没啥别的了。这边怪了，这边怪了，不知道啥别的。给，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 我们一生好来呀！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 